အားလုံးမင်္ဂလာပါဒီနေ့2026ခုနှစ်ဩဂုတ်လ15ရက်နေ့အတွက်ကျွန်တော်တို့ Nation Security Digest အစီအစဉ်ကိုကြိုဆိုပါတယ်ဒီနေ့အဆိုစီအဖွဲ့တွေအနေနဲ့ရေးပေါ်စောင့်ကြည့်ဖို့အတွက်ရန်နေရာတွေနဲ့ challenge တွေပြီးတော့မှာto the Mass OS Screen Sharing Authentication Pipeline SAP Commerce Cloud ရဲ့ရေးကြီးတဲ့ vulnerability တွေပြင် Pop Ransomware နဲ့ Main Central ရဲ့ database တွေCyber Security ရဲ့ Cyber Security နဲ့ပတ်သက်တဲ့အရေးကြီးသတင်းတွေကိုပဲဆက်ကြည့်လိုက်အောင်ပထမဆုံးအနေနဲ့လက်ရှိ EDG patch လုပ်ဖို့လိုအပ်နေတဲ့အချက်တစ်ချက်ကိုပြောပြချင်ပါတယ် Mass OS Screen Sharing Authentication Bypass ကပထမချက်အနေနဲ့ Netherlands နိုင်ငံရဲ့ NCSC ကသတိပေးချက်အရ Mass OS Screen Sharing ရဲ့ Authentication Bypass vulnerability ကို hacker တွေကPublic Export Code အသုံးပြုပြီးလက်တွေ့တိုက်ခိုက်နေပါတယ်။တင်ဆက်တွေမှာဒီ vulnerability ရှိနေတယ်ဆိုရင်ချက်ချင်း patch လုပ်ပါ။ကြည့်မလို့အခုဆိုရင် screen sharing ကို disable လုပ်ထားဖို့ကြံပြုပါတယ်။နံပါတ်2ချက်က SAP Commerce Cloud RCE ဖြစ်ပါတယ်။ SAP Commerce Cloud ရဲ့ remote code execution vulnerability အတွက် patch ထုတ်ပြီး3ရက်အတွင်းမှာပဲ hacker တွေကစတင်တိုက်ခိုက်နေပါတယ်။ internet ပေါ်မှာတိုင်းရဲ့ချိတ်ဆက်ထားတဲ့system တွေအတွက်အရေးပေါ် patch လုပ်ဖို့လိုအပ်တယ်လို့ပုံမှန်ဟုတ်တဲ့ command execution တွေကိုစောင့်ကြည့်စစ်ဆေးရပါမယ်။နောက်တစ်ခုကတော့ငွေကြေးနဲ့ဆိုင်တဲ့ရာဇဝတ်မှုနဲ့ data threat ဖြစ်စဉ်တွေပါ။ Brazil ရဲ့ဥပမာမှာလူချို့ဖမ်းဆီးခဲ့ပါတယ်။သူက service provider တခုရဲ့ vulnerability ကိုအသုံးပြုပြီး Commerce Bank customer account တွေကနေငွေခိုးယူခဲ့။ဘဏ်တွေအနေနဲ့တပ်ပါတီ service provider တွေရဲ့ asset နဲ့privilege account တွေကိုအများဆုံးပြန်စစ်ဆေးသင့်ပါတယ်။ Cloud Ransomware Group က share ရဲ့ data 89 GB ကိုယူထားတဲ့ claim လုပ်ထားတယ်။ File Transfer Explorer တွေနဲ့ Cloud App တဲ့ indicator တွေကိုစောင့်ကြည့်ပါ။ Brain Central ဇူလိုင်လအတွင်းက breach လုပ်ခံခဲ့ရပြီး account 1.6 သန်းရဲ့ချက်လက်တွေပေါ်ကျသွားနိုင်တယ်။ Hack by V ပုံကပေါ်ပြထားပါတယ်။ Brain Central သုံးနေတဲ့လုပ်ငန်းတွေအနေနဲ့ phishing and compromised credential တွေကိုအထူးသတိပြုပါနောက်တစ်ခုကတော့ identity security ပါ Google web page တိုက်ခိုက်မှုတွေကအခုဆိုရင် phishing နဲ့ထပ်ပိုပြီးရှုပ်ထွေးလာပါတယ် throw out slogan တွေကိုအသုံးပြုပြီး Gmail, Drive နဲ့အခြား system တွေအထိပါဝင်ရောက်လာတာပါ SOC အဖွဲ့တွေအနေနဲ့ authent app inventory ကိုစစ်ဆေးပြီး လိုအပ်တဲ့ third party asset တွေကို revoke လုပ်လိုပါတယ်နောက်ဆုံးအနေနဲ့ Anthropic က Cloud AI နဲ့ထုတ်လုပ်တဲ့စာသားတွေကိုဖွင့်ချသိရှိနိုင်ဖို့watermarking နည်းလမ်းကိုအသုံးပြုဖို့စီစဉ်နေပါတယ်ဒါ AI security ရဲ့ trust workflow တွေအတွက်အရေးကြီးတဲ့ခြေလှမ်းအသစ်တစ်ခုဖြစ်ပါတယ်ဒီကုန်းချုပ်နေတဲ့ဒီနေ့လှုပ်ဆောင်ရမယ့် SOC action item တွေကတော့ patch immediately internet နဲ့ချိတ်ဆက်ထားတဲ့ SAP Commerce Cloud and Mass OS Screen Share ဆက်တွေကိုချက်ချင်း patch လုပ်ပါဒီနေ့ကတော့ threat hunt မသင်္ကာဖွယ် remote session တွေနဲ့အချက်လက်ပေါက်ချမှုတွေကို SIM EDR တွေထဲမှာစစ်ဆေးပါ review assess Google web page ရှိ opt token နဲ့ opt token နဲ့ third party integration တွေကိုပြန်စစ်ဆေးပါနံပါတ်4ချက်ကတော့ financial control third party provider တွေရဲ့ asset နဲ့ငွေကြေးလွှဲပြောင်းမှုတွေကိုထူးဆောက်ကြည့်ပါဒီဗီဒီယိုလေးကအကျိုးရှိမယ်လို့ပြောပါတယ် like and share like and subscribe လုပ်ကြပါဦးနောက်နေ့တွေပါအဆုံးရ security တွေကိုတက်ဆက်ပေးတော့မှာကိုစောင့်မျှော်ကြည့်ရှုပေးကြပါဦး